There is no grand jewel in this no? The hyperactive thyroid thymus and then I had to, a shin zong lo wa ma ro. Score to the thyroid storm la, thyroid storm, the thyroid storm dying to ma bo. Hello mo ben ne, impending thyroid storm la, as well as men street po a ye chi ye. Now mo lo shin, thyroid storm chip po very less likely la bo. Pilo shin ye chi ye, a yin ale ye chi ye. At that, ne, te niang, a yin ale. အိုင်ကိစ္စလေကျွန်တော်ပြောပြီး clinical activity ရေး severe score တွေ့တဲ့ကိစ္စလေနော်အဲ့တော့ခုနကကျွန်တော်တို့ကဘာစဉ်းစားမလဲပေါ့ဘာစဉ်းစား best option ကိုစဉ်းစားမလဲပေါ့ emergency ရေးအိုင်းတွေအကုန်လူောက်လုပ်ပြီးသွားပြီလုံးဝ thyroid ADD ကို anti-thyroid medication ကိုသွားမလား radio iodine ကိုသွားမလားဒါမှမဟုတ်လို့ရှိရင် surgery ကိုသွားမလားအဲ့ဒါလေကျွန်တော်တို့ကဘာပြီးသွားလဲဆို surgery က treatment မှာအထီရောက်ဆုံး effective အဖြစ်ဆုံးပဲ။ဘာလို့ဆိုတော့ recurrent ဖြစ်เสียအကြောင်းမှမရှိရ။အခုခေတ်မှာကျွန်တော်တို့က septodec ပါလေလုံးsorry septodec လုံးမနေဘူး။ဘာပဲလုံးတော့တာလဲ။ total thyroid တမီပဲလုံးတော့တာ။ဘာလို့ဆိုတော့လုံးဝ recurrent ဖြစ်မှာခံဘူး။နော်။ခွဲရမယ့်အတူတူတော့ဟုတ်တယ်မလား။အဲ့တော့ recurrent လုံးဝမဖြစ်တော့ဘူး။ဒါပေမဲ့ပြဿနာ surgery ကြီးဆိုတဲ့အတွက်ကြောင့် surgery ရဲ့ risk ကတော့အကြီးဆုံးဖြစ်နေတာပေါ့အားလုံးထဲမှာ major risk လည်းရှိအောင်နော်ပြီးရင်အသက်ကြီးရဲ့သူတွေကတခြား comorbidity လည်းရှိအောင်မယ် even အသက်မကြီးအောင် thyroid itself ကို AFD heart failure ရှိကောင်းရှိနိုင်တယ်ဟုတ်တယ်မလားနော်အဲ့ဒါကျွန်တော်ပြီးပါပြီ surgery မလုပ်ခင်မှာဘယ်သူမှအွန်လိုင်းကျဲနေရဲ့ thyroid 180နဲ့ဘယ်သူမှမခွဲဘူးအမြဲတမ်းထိန်ပြီးအောင်မှာ thyroid ကိုထိန်ပြီးအောင်မှာခွဲတယ်အဲ့လိုမဟုတ်ဘူးချက်ချင်းခွဲရမယ်ဆိုလဲချက်ချင်း thyroid ကိုထိန်ရမယ် regimen နဲ့လည်းကျွန်တော်မနေရအဲ့ဟိုတစ်ပတ်က discuss နော်အဲ့ဒီကျွန်တော်ပါလဲမသိပြောဒါပေမဲ့ဒီကောင်ကတာရှိရအတာချက်တွေအတာအတာချက်တွေပေါ့ပြီးတော့ဒီကောင်အိုင်းဒစ်စီကိုလုံးဝ respiratory မဖြစ်ဘူးဟုတ်တယ်မလားအထူးသဖြင့် RAI radioactive iodine ဆိုလို့ရှိရင် iodine စီစီပို့ဆိုးလာတယ်လေဒါပေမဲ့ဒီကောင်ကကျင်းသည် hypothyroid ကကျင်းသည်တလောက်ဖြစ်မှာဘာလို့လဲဆိုတော့ကျွန်တော်တို့က septodec မလောက်တော့ဘူးကိုကတုတ်တယ် thyroid တမီပဲလောက်တာဆိုတော့ကျင်းသည်ဒီပေါ်တော့ဆင်းပြရမှာအဲ့တော့2017လောက်ကနေတူရစပြီးတော့အဲ့လောက်ဝင်ကျင်ရတဲ့တူနော်အဲ့လောက်ဝင်ကျင်မှာစပြီးကျွန်တော်တို့က combine therapy စပြီးတော့ထွင်တဲ့သူတွေထွင်တာဟုတ်တယ်မလား American တွေအင်္ဂလိပ်တွေတခြားလူတွေရောဒါပေမဲ့အချိန်ကြာလာတဲ့အချိန်တကယ်တကယ် study လုပ်ကြည့်ရအဲ့ T3 ပေးတာက combine therapy လုပ်တာကဒီဟိုမှာနော်ဆက်တိုတဲတာတော့တတိယလောက်ပြီး combine therapy ပေးတာက T4 တစ်ခုတည်းနဲ့ဘာမှမကွာဘာမှပိုကောင်းမလားသိတတဈေးပိုကြီးွားတာပဲရှိတယ်အဲ့တော့ no one recommends အခုကရှင်းတယ် levothyroxine တစ်ခုပဲနော်ပြီးလို့ရှိရင်လူပိုင်းပြီးွားတယ် levothyroxine ပေးပြီးရင်ပြန်ပြီးတော့ four to six weeks မှာဟိုကပြန်လို့ပေါ့ပါလေ TSH ပြန်စေ TSH များနေရင် it means ကိုပေးရ dose ကမလုံလောက်လို့ပေါ့ငါသားအဖြစ်တော့25 microgram 25 microgram နဲ့ tablet လေးရလာတယ်အဲ့တော့မလုံလောက်ရင်25 milligram အ sorry microgram 2များရင်25 microgram ချပေါ့နော်ဒါပေမဲ့ဘယ်အချိန်မှာစမှာလဲ septodec therapy လုတ်ပြီးပြီး grey disease ဖြစ်နေလို့ဆက်တိုတဲတာလည်းနေလောက်ပြီး great disease ဖြစ်နေလို့ဘယ်နေ့မှစလုံးမလဲအဆက်တိုတဲတာဖြစ်တဲ့ဆိုတိုတဲတာလည်းနေလောက်ပြီးပြီး great disease ဖြစ်နေလို့ဘယ်နေ့မှဒီပေါ်တာလည်းစဉ်းစားလို့ရအဲဟိုတားလိုက်လေလုတ်လေးတစ်ခုလည်းချက်ထုတ်လိုက်တာမဟုတ်တော့အထဲမှာဘာမှမရှိတော့ဘူးကျွန်တော်9ရက်လောက်ဆိုစလို့ရပြီ patient ကို discharge လုပ်လိုက်လို့ရှိရင်အဲ့ thyroxine လေးနဲ့ discharge လုပ်ရမှာနော်ကျွန်တော်ခန္ဓာကိုယ်ထဲမှာရှိရဲ့ thyroid ကတော့နည်းနည်းတော့ကျန်နေအောင်ပါဒါပေမဲ့9ရက်လောက်ဆိုစအဲ့တော့ဘယ် dose နဲ့စမှာနော်အဲ့ဘာလဲကျွန်တော်ဒီနေ့ဒီ course ကကျွန်တော်အမြဲပြောတယ်တကယ် practical သူကကိုယ့်အကူအပြင်မှာအခုလိုရအောင်ပေါ့ thyroid SX တွေနားလည်သွားပြီ theory နားလည်ပြီဆိုရင်ခုမှခုနကပြောသလိုဘယ်နေ့စမှာလဲ9ရက်လောက်နေရာနဲ့စပြီးလို့ရှိရင်ဘယ် dose နဲ့စမှာလဲအဲ့ဒါသိဖို့အရေးကြီးရောကိုကတကယ်ကိုယ့်အကူအေးကမ်းမှာပေးပြီးပဲထားပါတော့မှန်တယ်နော်တက်တူတဲ့အာ sorry တူတဲ့ resume လောက်လိုက်ပြီးစမ်းစီးကန်းတော့မဟုတ်ဘူးစီးရုံကြောင်နော်ဒါတော့ဟိုကနေ outpatient တော့မဟုတ်ဘူးဒါပေမဲ့ anyway ကိုယ့်ကိုဘယ် dose နဲ့စရင်ကောင်းမလဲအဲ့တော့လုံးဝ thyroid gland ရှိရော
အဲ့တော့တချို့ကဘာပြောလဲဆိုတော့ဘယ်လိုရပြင်းနေကြဘူးလဲ1.6 microgram per kilogram ဆိုတော့ weight based reaction ကြီးရ weight based reaction အဲ့တော့လူနာ50 kg လေးရစဉ် 1.6 ကို50နဲ့မျှနိုင်ပြီပြီးတော့မှ6ပတ်4ပတ်6ပတ်4ပတ်6ပတ်4ပတ်ဟို TSH stable ဖြစ်တဲ့အထိတောက်လျှောက်ဟိုလိုပေါ့စပါ stable ဖြစ်သွားပြီဆိုတော့3လတစ်ခေါက်တို့4လတစ်ခေါက် annually လျှောက်ချနိုင်လို့ရတယ်နော်โอเคเนาะတချို့ကကြောက်အဲ့ဒါသိပ်မကြိုက်ပြန်ဘာလို့သိပ်မကြိုက်တာလဲဆိုတော့လူတစ်ယောက်နဲ့တစ်ယောက်မှမတူတာဟုတ်တယ်မလား AFC ရဲ့သူဝတ်တုံနေရဲ့သူမေလာဖီမေလာအသက်ကအရန်ကြီးနေလားအသက်ကမကြီးသေးဘူးလား55အောင်လားဟုတ်တယ်မကြီးသေးဘူးလားအဲ့ခါကြီးကအများကြီးမဟုတ်ဘူးရအောင်တကယ်တကယ် fail ဖြစ်တယ်ဒီဟိုဟာနဲ့ပဲသွားမယ်ဆိုရင် weight base နဲ့ပဲသွားမယ်ဆိုရင်လူ weight base နဲ့ပဲသွားမယ်ဆိုလို့ရှိရင်လူတွေအားလုံးနဲ့ဓာတ်ရောညီတွေပူရှိပါမလားအသက်တွေဟုတ်တယ်အရန်ကြီးရဲ့လိုအရန်ငယ်သူမေလာဖီမေလာ sex အဲ့တော့သူတို့ trial လုပ်တယ် trial လုပ်တော့ဒီလို weight base နဲ့လုပ်တာ group တစ်ခုပေါ့ scan B ဆိုရတယ် scan B ဆိုပြီးတော့တချို့ကြတော့ညနေပူတိကြတယ်ပူတိကြရဆိုတာပူပြီး fine tune လုပ်တာပေါ့ fine tune လုပ်ထားတယ်နေရနော်အဲ့ဒါကြတော့ levothyroxine dosage calculator အဲ့ဒါကျွန်တော်ဒီတိုင်းပဲ Google ခောက်ပြီးတော့ဒီမှာပါတဲ့အချက်တွေကနေကန့်ညီမှုရှိတဲ့အချက်တွေသူ research လုပ်ထားတယ်အဲ့တော့ female male ကအကြီးကြီးရ age ကလည်းအရှမ်းအကြီးကြီးရအရေးအကြီးဆုံးက one of the အရေးအကြီးဆုံးအကြီးဆုံးအကြီးဆုံး weight အဲ့တော့ဘာသွားတွေ့ရလဲဆိုတော့ထူးဆန်းတာနော် weight based မှာဆိုလို့ရှိရင် 1.6 microgram per kilometer အကီလိုမီတာဖြစ်တဲ့ kilogram ဆိုတော့ဝါလေလေ kilogram များလေလေ dose ကများပါလေဒါပေမဲ့သူကြည့်ရဝါနေရဲ့ BMI ဝါနေရဲ့လူကြီးရတခါကြလို့ရှိရင် levothyroxine သိပ်မလို့တော့သွားတွေ့ရနော်အဲ့တော့ weight based တစ်ခုပဲလုပ်မယ်ဆိုရင်အရန် accurate မဖြစ်ဘူးအဲ့တော့ဒီလိုမျိုးဒီ factor တွေအများကြီးထည့်စဉ်းစားပြီးတော့ fine tune လုပ်ထားတဲ့အားနဲ့ weight base နဲ့ calculator calculator ဖြစ်တယ် research လုပ်လိုက်တယ် research လုပ်လိုက်တော့ဒီလိုမျိုးအများကြီးထည့်စဉ်းစားပြီးတော့သွားတဲ့လူတွေကပို့ပြီးတော့ overdose တွေ underdose တွေဖြစ်တာနေသွားတယ်လို့ပြောတယ်နော်ဒါပေမဲ့အဲ့လို weight base ကြီးကမကောင်းသီးသီးသာသာကြီးစုပ်နေရလုံးဝမဟုတ်ဘူး weight base ကတော့တိတ်ပါနော်ဒါပေမဲ့ now two ကတော့များသောအားဖြင့် clinical မှာဟုတ်တယ်မလားအသက်တွေ weight တွေအဲ့ဒါပုံပုံတည်းစဉ်းစားရပဲဒီ heart condition တွေပေါ့ဟုတ်တယ်မလားနော်အဲ့တော့တို့ဒီမှာရှိကြည့်ရအောင်ပြီးမေ့ရွှေ့လိုက်ပြီအသက်ကလည်းကြီးရယ်နော်အသက်ကကြီးရယ်ဝိတ်ကမဟာရိယကြီးလိုက်မယ်90ကိုလည်းကီလိုဂရမ်ဆိုတာရရယ်နော်အကောင်အကြီးအရက်အရှည်ကြီးတော့ဆိုတော့တစ်မျိုးပေါ့အရက်အရှည်မဟုတ်ပဲ150စင်တီမီတာလောက်တော့90ကီလိုဂရမ်ဆိုတာတော်တော်ဝတ်တုံးလေနော်လောလောဆယ် current pretty for နည်းနေတယ်လို့အယူဆလိုက်မယ်ဘာလို့ဆိုတော့ဘာဖြစ်လဲဆိုတော့ချက်ထားတာဟိုဟိုအကြီးကိုသားရိုက်ကြည့်ရ total လောက် heart disease ရှိရယ်တက်စင်69ဆိုတော့95ဝင်ကျင်တော့နော်အဲ့လောက်အမဟုတ်ဘူးက69ဆိုရင်သူကဟိုအနေယူလိုက်တာ90လောက်နဲ့ဆွေးခိုင်းတာနော်ဒီလို search လုပ်မလား search လို့ဆက် sorry အဲ serious ဒီစခါကျတော့အားလုံးအတူတူပဲထားတာတူတူပဲထားပြီးတော့ weight ကို40ပဲထားတာ40ဆိုရင်64ဖြစ်ပါတယ်အဲ့တော့ခုနကပြောသလို64ဆိုအထီးကြတယ်ကျွန်တော်ပေးလို့သိမလို့နဲ့တူတယ်ပေးလို့ရရင်ဒီရောလဲမနရှိရရှိပါတယ်ဒါပေမဲ့ကွာတယ်လို့ပြောတာ weight ပြောင်းသွားရင်အရင်ရောသိသသာတော့ဒုစာမပြောင်းပါဒါပေမဲ့ကွာတော့ကွာတယ်ဥမာ heart disease တွေရော sex တွေရောပြောင်းလဲလို့ရှိရင်လည်းကိုကွာပါမယ်အဲ့တော့သဘောကဒီလိုမျိုး factor တွေထည့်တွေ့ပြီးတော့တွေ့တဲ့ဟာသူတို့ဟိုလောက်လိုက်တဲ့အချိန်မှာ research လောက်လိုက်တဲ့အချိန်မှာပို့ပြီးတော့ overdose နဲ့ underdose မဖြစ်ဘူးလို့ပြောတယ်ဒါပေမဲ့ခုန weight based ဒီလို1.6ပါ1.6 microgram per kilogram နဲ့တွေ့တာနဲ့အရင်ရောနော် anyway ဒီလိုတွေ့လိုက်တော့လည်းကောင်းတယ်
REI radio iodine ကကြာတော့ any condition မှာပြီးလို့ရတယ်ဟုတ်တယ်မလား surgery solution ကပြောသလိုအရင် hyperthyroid stone ဖြစ်တဲ့အချိန်မှာဘယ်သူမှမခွဲဘူးလေအားမလို့ရှိရင် pregnancy first trimester second trimester ဆိုလည်းမခွဲခြင်းဘူးနော်မခွဲဘူး radio iodine ကကြာတော့ contra indication ရှိရောရှိရဲ့ဒါပေမဲ့ तू ကဘယ်လိုလဲဆိုတော့ grease တင်မဟုတ်ဘဲနဲ့ဥမာ patient factor ရေလို့မဟုတ်ဥမာ hyperthyroidism ဥမာပြောတာနော် grease လည်းဖြစ်နိုင်တယ် multi nodular goiter လည်းဖြစ်နိုင်တယ်တောက်ဆင်နိုဂျူလည်းဖြစ်နိုင်အကုန်လုံးမှာလုပ်လို့ရတယ် thyroid gland အကြီးကြီးတွေ goiter အကြီးကြီးတွေလည်းရတယ်ဒီကောင်ပြီးလိုက်လို့ရှိရင်လပိုင်းမှာလပိုင်းကြာလာပြီဆိုရင်အဲ့ goiter ပေးသွားမှာပဲ even retrosternal extension ရှိရဲ့ဆိုတော့ radio iodine ပေးလို့ရအပြန်သေးသွားမှာ helpful ဖြစ်တယ်အဲ့တော့ဒီကောင်မရတဲ့ thyroid disease ကမှတော့မရှိဘူးเนาะဒါပေမဲ့တခုတော့ရှိရပါဘူးခုနကပြောသလိုရှိရပြောသလို thyroid sorry iron ရအရင် active ဖြစ်နေရ severe လည်းဖြစ်တယ်ဆိုတော့မရဘူးပေါ့ mild လောက်ပဲဆိုကျွန်တော်က glucocorticoid ကိုကြိုပေးပြီးတော့ prophylaxis လုပ်ပြီးတုတ်လို့ရတယ်လေအဲ့တော့ disease itself မှာဒီကောင်လည်းမရတော့လုံးဝမရှိဒီကောင် patient factor လည်းပြဿနာတက်တာ patient factor ကတော့ဒီအတိုင်းပဲ radio iodine ပေးရဆိုတော့ဒီ teratogenic risk ကိုကျောက်လို့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်6လအတွင်းမှာလုံးဝကလေးယူလို့မရဘူးနော်အပြဿနာရှိရယ်အပြကုန active iron disease မှာပြဿနာရှိရယ်ပိုဆိုးလာရယ်လေ everyone knows နော်ကန်နာကိစ္စမရှိပြီးတော့အဲ့ video iodine ပေးလိုက်လို့အမှန်တော့ cancer risk တက်တက်တယ်ဆိုတာကတကယ်တကယ်လည်းအကျံပြကြခိုင်ပါတယ်ဘယ်လိုကောင်ဘယ်အချိန်ချင်းထဆန်းဆန်းဘယ်အချိန်ချင်း research ထားတော့လို့အဲ့လိုယူထွက်နေ research မရှိ theories သူတို့ကတော့သိမထင် co-founding factor တွေအကြောင်းလို့မထင်ဘူး even hyperthyroid is a part of cancer risk ကို test စေလို့လည်းပြောတာပဲဟုတ်တယ်ဆက် radio iodine ကမှတော်တော်တော့အဆင်ပြေတာဟုတ်တယ် surgery ဆိုတော့ခွဲရမှာဘယ်သူမှသိမလို့နာဘူးဆေးတောက်တာကလည်း18လလောက်တောက်ရဖို့ပါများတယ်ပြီးတော့ recovery ကအရမ်းများတယ်ဒါ radio iodine ကိုတော်တော်များများခုနောက်ပိုင်းရွေးကြတာပေါ့နော်သူရဲ့ပြဿနာလေးက facility ပဲ radio iodine facility ရှိဖို့ကနည်းနည်းကြာတာပေါ့ဟုတ်တယ်ခဏ nuclear medicine အဲ့ဒီ physicist ကျွန်တော်တို့ကြီးပဲပေးလို့မရဘူးဒီအဲ့ radio nuclear medicine radio iodine ပေးမယ်ဆိုရင်အဲ့ဟာကို qualify ဖြစ်ထားတဲ့အဲ့ nuclear physicist ဒီ radio iodine အတွက် nuclear physicist ဒီ therapeutic တွေကို license ရှိထားတဲ့ endocrinologist နဲ့မှညာတော်တော်များများမရှိရမြင်တယ်ကျွန်တော်သိသလားတော့အဲ့ facility ကလည်းအရေးပါတယ်ပေါ့နော်ပြီးရင်ဒီကောင်ပေးပြီးရင်လည်း fight ပို့ဖြစ်ဖို့ကတော်တော်များတယ်သူကပထမဒီ PP ချင်း radio iodine PP ချင်းပထမနှစ်အတွင်းမှာ50ရာခိုင်နှုန်းလောက်အထိအောင် fight ပို့ဝင်သွားနိုင်တယ်ပြီးရင်တစ်နှစ်ချင်းစီ 5% ကတက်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 လာဆိုတော့ไทป์ปูဝင်ပေါ်อ่ะเนี่ยจ๋าเต็งเลยสระဖြစ်だからအဲ့ဒါလည်းအရေးကြီးပါအောင်ကျွန်တော်တို့ science center တွေကြီးနေဒီ DFH တွေဒီ 3D4 တွေကြီးနေလိုက်လို့ရှိရင်ပြီးရပဲဟုတ်တယ်မလားเนาะလိုအပ်ရင်လိုအပ်သလိုစောက်เนาะโอเคเนาะအဲ့တော့ radio iodine ကိုဘယ် dose နဲ့စာရင်အောင်လဲအဲ့တော့ basically ကျွန်တော်တို့อ่ะဒါတင်းသေးတော့ပေးရမယ်လို့တော့မဟုတ်တော့အဲ့ဒါဒီသေးသွားစရာအကြောင်းမရှိဘူးအဲ့ဒါကဒီဒီဟာ license radio iodine payment license ရှိရဲ့ endocrinologist စီပဲလုပ်ရမှာနော်ဒါပေမဲ့ဘုသူတအနေနဲ့ဆန်တော့ fixed dose ပဲသူတော့သွားခိုင်းတာအဲ့ဒီလူလေးကတော့ dose နည်းနည်းလေးနဲ့ပဲဟာစမ်းကြည့်လိုက်မယ်အဲ့လိုသွားမလုပ်နဲ့ fixed dose ပဲလို့ dose နည်းနည်းများများဆဆထိရောက်တဲ့ dose ပဲလို့မထိရောက်တဲ့ dose ဆိုရင် recurrent လည်းဖြစ်မယ် failure ဖြစ်မယ်ပေါ့နော် failure လည်းဖြစ်အောင်မယ် radio iodine တန်တယ်ခံအောင်ဘာလို့ထိထိရရလို့နော် fixed dose ချောလို့ဆရာကြောင့်ဖြစ်ပြီး very safe တကယ်တော့ very very safe သူတို့ပြောတာကအဲတော့သင်တန်းသွားတက်တဲ့ radio iodine အဲ့ဟာဒီ radio iodine ဟိုမျိုးလိုက်တာလေမျိုးလိုက်ပြီးတော့ဟို stem bank ထဲရောက် stem bank ထဲကနေပြီးတော့တုံတုံတုံဆိုပြီးတော့ thyroid ကအတိတ်လောက်လိုက်တာပြီးတော့အဲ့ thyroid gland ကိုပျက်စီးသွားအဲ့ရရဲ့ radiation အမှန်တော့ဘာမှသိမရှိကျွန်တော်တို့ north atlantic လေနဲ့စီးရင်ကြုံတွေ့ရတဲ့ radiation သာတာပဲရှိရလို့ပြောတာเนาะအဲ့တော့ AC ပဲအဲ့တော့ခုတော့ရှိရပါဘောပြဿနာအဲ့ကကိုကမျိုးပြီးွားပြီဆိုရင်ကလေးရင်နာ
ကက်လို့မရဘူးသူတွေနဲ့ခက်ခွာခွာဘယ်နဲ့ပြနေရမလဲကိုနေတဲ့အခန်းကအုတ်တတိုင်းကာထားအဲ့ဒါမျိုးရှိတယ်အဲ့အဲ့ဟာနည်းဆိုပြီးဆက်ဆက်လက်ပြီးရှောက်ရှိတယ်ပြီးလို့ရှိရင်အဲ့ဗီဒီယိုအရုပ်တင်ပေးတဲ့သေးုံဒီကလည်းအထူးပြတ်မှတ်ထားတဲ့စေုံလေးတွေအဲ့ဟိုဘာကောမန်ဒီဗီဒီယို edit တွေပေါ့နော်ဗီဒီယိုတက်တူကြွားတွေကိုစွန့်ပစ်ဖို့ license ရှိထားတယ်အာအဲ့ကောင်ဒီတက်အပိုက်ပေါ့နော်ဘာပြစ်လို့မရအောင်နော်အင်တာရဲ့သွန်ချလိုက်လို့ဆိုင်တာအဲ့တော့ဆက်ဆက်နဲ့ဒီရပြဿနာတယ်အဲ့တော့အဲ့ဗီဒီယိုအရုပ်တင်ပေးတာကအမှန်တကယ်ကျွန်တော်တို့လုံးမဟုတ်ကျွန်တော်တို့စီမှာအန်ဒိုဂရမ်တွေဖြစ်လာနေတဲ့အတိုင်းသမရှိနော်အဲ့တော့ပြဿနာက तू ဟာအဲ့ဒါပြီးပြီးရင် identity အပြင် तू ဟာ transient type ပါတာဖြစ်တတ်တယ်နောက်ပိုင်းကတော့ hyper ဝင်တတ်တယ်ဆိုတာ everyone လေ post radio iodine မှာ transient hyper တာဝင်တတ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့က eye bridge ကိုဘာနဲ့ချထားလို့ရလဲဆိုတော့ဒီ radio iodine မစခင်မှာ ADT ချိုးပေးတာအဲ့တော့ physically practice မှာလေအားလုံးက ADT ချိုးပေးပြီးသားပဲတည်လားအဲ့တော့သိကံဖြစ်ဖြစ်ရိုးရိုး generalist GP practice ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် physician practice ပဲ outpatient ပဲဖြစ်ဖြစ် endocrinology outpatient ပဲဖြစ်ဖြစ်အဲ့တော့ hyperthyroid အချိန်တည်း agency ဆိုရင်အရင်ဆုံး thyroid hormone activity ကို control လုပ်နိုင်ဖို့အတွက် thyroid strong ဖြစ်သွားမှဘာမှမလုပ်လားဘာမှ AF မဝင်ခြင်းဟုတ်တယ်မလားနော်ဘာမှအဲ့လိုပူပူလောင်လောင်သွေးချိုးရထွက်ပြီးမနေခြင်းရှင်တုံပန်းတုံအဲ့တော့အားလုံးကတော့ ADT ကျွန်တော်ပေးထားအာပဲ practically အရာလေးပြထားဖို့များပါเนาะပြီးတော့မှကဲပြီးရင်ဗာဆက်လောက်ကြမှာလဲဆိုတာပေါ့ဟုတ်တယ်မလားအဲ့တော့အဲ့လိုကြိုးပေးထားမယ်ပြီးလို့ရှိရင် post radiation post radio အရုပ်ထဲမှာလည်းဆက်ပြီးပေးနိုင်မယ်ဆိုလို့ရှိရင် risk နေတယ် transient hyperthyroid ဖြစ်ဖို့ risk နေတယ်အဲ့ဒီအချိန်မှာ3လကျော်တဲ့အထိ hyperthyroid ဖြစ်နေသေးတုံးပဲဆိုတော့အဲ့ဒါ radio iodine baby post radio iodine hyper transient hyperthyroid test ဆိုင်ရာ failure ဖြစ်ဖို့ 99.99 လောက်ဖြစ်ပါအဲ့ဒါဆိုတော့တခြားဟာဆက်လို့ပေါ့ပြီးရင် three ရဲ့ recommendation ကအများအားလို့လို့တစ်ခု fail ချင်းနောက်တစ်ခုရွေးဖို့ပဲစိတ်ကထက်တယ်နည်းဥပမာစေးတော့မယ်ဆိုရင်ကားပြီးမစောပဲလေဟုတ်တယ်မလားအမတန်ရှားပါတဲ့အချိန်မှာဒါကျွန်တော်တို့ PTU တောက်တာမလားဒီ pregnancy ဟုတ်လား first trimester လို့ဟာမျိုးမှာပဲ fresh ဘက်ကြော်သွားတာနည်းကျွန်တော်တို့ကပ်ပြီးမစော always ကပ်ပြီးမစော always ကပ်ပြီးမစောပဲဟုတ်တယ်မလားခုနလိုရှာရှာပါပါ PTU လေးပဲတောက်တဲ့အချိန်ရှာရှာပါပါလေးအဲ့တော့ကဲကပ်ပြီးမစောနဲ့အဆင်မပြေဘူးဆိုရင်နည်းနည်းဖတ်တော့ကြည့်ပါရပါမလို့ဘူးမပြေဘူးဆိုရင် radio wire ကနေဆာချွေးတာလို့ပဲဆာချွေးကတော့အဆင်မပြေဘူးဆိုတော့မရှိတော့ပါဘူးဖတ်ထုတ်ပြီးပါလေတုတ်တယ်ကြီးလောက်ပြီးနော် radio wire မှာ fail ဖြစ်တယ်ဆိုတော့အာ radio wire ထပ်ပေးကွာလို့တော့စေးတော့မလားဖြတ်ထုတ်မလားလို့ပဲစဉ်းစားနော်ဟုတ်ကဲ့နော် all right ပြီးရင် ADD ADD ကတော့ကျွန်တော်ခုနပထမနေ့မှာပြောပြီး block and replace bridging ရဲ့ UU bridging เนี่ย dose တွေဘယ်လိုစပေးရလဲဘယ်လို titrate လုပ်ရမလဲကျွန်တော်တို့ပြောပြီး dose စပေးရဖို့ကလည်းအရေးကြီးရယ်နော်တွေ့ရတယ်နော်အဲ့တော့ block and replace ကိုကျွန်တော်ဘဝမှာတယောက်မှလည်းမပေးဘူး myself တခြား consultant နဲ့ endocrinologist တွေပြီးထားတယ်တော့တစ်ခါမှမတွေ့ဘူးနော်အဲ့တော့ recommendation လည်းမရှိတော့အထူးသဖြင့် pregnant lady မှာလုံးဝမပေးရဘူးဒါဆို block လုပ်မယ်ဆိုရင် block and replace ဆိုရ block လုပ်ထားမှာလေ block လုပ်မယ်ဆိုရလို့40လောက်ကာပီမဆို40 mg လောက်ကြီးဆိုတာ high dose ကိုအသက်ကုန်ပေးထားပြီးတော့ဒိန်းလို့ control ရသွားတဲ့အချိန်မှာမရက်ပြစ်ဖဲနဲ့ကျွန်တော်ကလီပိုသာရဆင်းလိုက်တာမလား it means ကာဗီမဇောရဲ့ side effect တွေက PTU ရဲ့ side effect တွေက dose related တွေ dose များလေတွေဖြစ်လေတွေအပြင် dose များလေတွေ placenta ကိုဖျက်လေတွေအဲ့တော့ဒီအမေ sorry pregnant lady မှာအဲ့ဒါပြီးလိုက်လို့ကလေးစီရောက်ပိုင်းကလေးက hypothyroid ကလေး hypothyroid ကကျွန်တော် physiology မှာ second year တွေအတည်းကလေး brain development မှာအကြောင်း brain development ကြာပြီဆိုတာအဆိုးဆုံးပြောတာဟုတ်တယ်နော်လုံးဝလုံးဝပြီးရင်ဒီမှာအော် okay pregnancy မှာဆေးပေးပြီ pregnancy မှာဆေးပေးရပြီဆိုရင် PTU ကိုဆက်ဆက်ပြန်มาပေးတယ်ဘာလို့ဆိုတော့
တွားပြီးမှဆိုတော့ကျွန်တော်တို့ကျန်တဲ့စစ်ပို့ရှိရအောင်ပြီးရင်ဒီကျွန်တော်တို့ organ တွေပြီးသွားလို့18ပတ်လောက်မှဆိုရင်ကျွန်တော်တို့ကပြီးမဆော်ပြောင်းတယ်လေဘာလို့ဆို PDU က capital dot sensitivity ပို့ဖြစ်တာအဲ့တော့မှန်တော့ PDU အခုထက်မှဘယ်သူမှမသုံးချင်တော့နော်အဲ့အချိန်အတွင်းလေးပဲသုံးတာအဲ့တော့အဲ့ PDU ပဲဖြစ်ဖြစ်ကပြီးမဆော်ပဲဖြစ်ဖြစ် pregnant lady မှာ breast G sound သုံးရမယ်မှန်တော့သုံးရမယ်မှန်တော့ရှားတော့ရှားတယ်ဘာလို့ဆိုအစကတည်းက pregnant မရှိခင်ကကောင်ဆယ်လင်းလုပ်ပြီးသား grace disease ဟာ mean pregnant လို့တော့မှာဒါအဲ့ဒါကျွန်တော်တို့ကြိုဖြတ်ထားရင်ကောင်းမယ်နဲ့တူတယ်ကြိုဖြတ်ထားတာအဲ့ gland ကိုကြိုဖြတ်ထုတ်ထားတာအဲ or အဲ့ဒါဆိုရင်ကျွန်တော်တို့ဒါမှမဟုတ်ရင်တစ်နှစ်လောက်ကြိုပြီးတော့ radio iodine ပေးပြီးတခါတည်းသက် ablation လုပ်လိုက်ရင်ကောင်းမယ်နဲ့တူတယ်အဲ့လိုအားလုံးကြိုတယ်စီမံပြီးသားနော်အဲ့လိုအဲ့လိုကြိုတယ်စီမံထားရင်တော့ pregnancy မှာကျွန်တော်တို့က immune ကြတဲ့အတွက်ကြောင့် privacy relax ဖြစ်တာရှားရတယ်။ဒါပေမဲ့ anyway သူက on time ကျဲပြီးတော့ pregnancy ရပါတာပဲဖြစ်ဖြစ်ဘာမလို့ရှိရင် relax ဖြစ်သွားတယ်ပဲထားပါတော့နော် relax ဖြစ်သွားတယ်ဆိုရင်ကျွန်တော်က CPR တော့မဟုတ် pregnancy အတွင်းမှာဘုန်းဆို surgery ရလဲလုပ်လို့ကမကောင်း second trimester ဆိုတော့ trying out ထိုင်နေတယ်။ radiation ကတော့လုံးဝမလုပ်အောင်ပေါ့။အဲ့ဒါကျွန်တော်ကကာပြီးမတော်ဖြစ်ဖြစ် PDU ပဲဖြစ်ဖြစ်ပေးမယ်ဆိုရှင်ဘယ်လို titrate လုပ်လဲ everyone တို့ TSHD BT4 တွေကြည့်ရတာ everyone knows ဒါပေမဲ့ဒီမှာကျတော့ဘယ်လိုတိုင်ဆွဲလောက်ရလဲဆိုတော့ခုနကကျွန်တော်တို့ရှေ့မှာပြောသလိုပဲတာပင်မစောက dose များလေပြီး placenta ကိုဖြတ်လေပြီးကလေး hypothyroid ဖြစ်သွားမယ်ဆိုတော့ကလေးလေးဒုက္ခရောက်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကတတ်နိုင်သမျှ lowest effective dose ကိုပဲယူရဲအဲ့တော့နည်းနည်းလေး TSH ကိုဟိုဘယ်လိုခေါ်မလဲအချိန်တက်လာအောင်မလုပ်နဲ့အပရက်စနဲ့ဖြစ်နေတဲ့ဖြစ်စေပြီးတော့ BT4 လေးလည်းနည်းနည်းလေး upper normal လေးရောက်နေတဲ့ကိစ္စမရှိဘူးနည်းနည်းလေး hyper active တာရဖြစ်နေလို့ရတယ်နော်အရှိန်သွားမပေးနိုင်ဘူးနော်နောက်တစ်ခုကကြတော့ဒီ great disease ဆိုတာဟို anyway ပေါ့နော် patient တစ်ယောက်က levothyroxine တောင်းနေရတယ် pregnant ဖြစ်တယ်ဆိုရင် thyroid dose ကိုတင်ပေးရရင်နော်အနည်းဆုံး25ကိုဖတ်ကနေမျက်စိမှိတ်ပြီးတော့တိုးပေးလိုက်လို့ရတယ်ဒါဒါတွေနော်ဒီဟာ hypothyroid မှာပြောရမှာ sorry နော်အဲ့တော့ပြီးရှင်သူများတွေလိုမျိုး၄ဘတ်၆ဘတ်ကြည့်မနေဘူး2 weeks အဲ့လိုတိုင်ခိုင်းတာ2 weekly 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 တိုင်ခိုင်းတာ stay ပဲဖြစ်တဲ့အထိနော်ကိုလိုချင်တဲ့တာခဲ့ရောက်တဲ့အထိအဲ့ကြောင့်ကြာ TSHD ပဲအားကိုလိုမရနော် BT4 ဟိုအားကိုမဖြစ်ပါဆော no 2 weekly စင် TSH က stay ပဲဖြစ်ချင်မှာဆက်ဆက်ချင်းဆိုဖို့ဆိုတော့အဲ့တော့အဲ့လိုရှိတယ်ကျွန်တော်ရရင်မသိပါ smoking ချက်ရမလား smoking ရပိုဆိုးစေအထူးသဖြင့်မျက်လုံးပေါ့ဒီကကျွန်တော်တို့ခုတနေ့ကတော့သွားလိုက်သေးရယ်ဘလို့လူတွေမှာဘယ်ဟာအားတာလဲပေါ့ဥပမာဥပမာ patient choice ပို့ကဒါစင်တော့လဲဒါပေါ့ surgery မှာအဓိကအားသာတာကခုနဟာရဲ့အပြင်အရေးကြီးတာတခြားဟာပါလုပ်ပြရစီနေနော်တခြားဟာပါလုပ်ပြရစီနေဆိုတော့က hyper parathyroid ကရှိနေအဲ့ဒါပါဖျက်ထုတ်ခဲ့လို့ရနော်အင်း thyroid cancer ကိုလည်း suspect ရှိတယ်အဲ့ဒါမျိုးနော်ကျွန်တော် thyroid cancer ကိုတို့ radio iodine လုံးဝမကြက်ခိုင်းဘူးဆိုပေမဲ့ခုနပြောသလို research တွေမှာအဲ့ဘူဒီဝါဒင်းပြလာလို့ cancer risk တက်တယ်ဆိုတော့အတက်တက်တန်းလုံးဝမရှိနော်ပြင်ကျွန်တော်ကဘာလဲမသိပြောမှာအော်ပြော surgery ရဲ့ပြဿနာ total thyroidectomy အခုခင်မှာလောက်တာဆိုတော့တော်တော်များများက parathyroid gland မှာထိပါတတ်တယ်ပါပါတတ်တယ်အဲ့ဒါဆိုရင်ဆက်ဆာခြင်းမှာ hypocalcemia ဖြစ်ဖို့အများကြီးအဲ့ဒါကျွန်တော်တို့ကဟိုအကျိုးပေးထားတဲ့ ਨੇ အားလုံးကိုမခွဲခင်နဲ့ဗီတာမင် D ကိုအကျိုးပေးပြီး optimize လုပ်တာပါဆိုဗီတာမင် D ကအခုကမှတော်တော်များများနည်းနေတတ်တယ်။နောက်အထူးသဖြင့်နည်းနေနိုင်တဲ့ risk ရှိရသူတွေပေါ့။နေအောင်ကြီးသိမ့်မရတဲ့ဒေသပဲဖြစ်ဖြစ်ဒီ skin ကို expose လုပ်ခွင့်မရ religion ရောနော်အဲ့လိုမျိုးတွေမှာအစင်နော်လူငယ်တွေလည်းအခုကမှနည်းတယ်နော်ဘာလို့လူငယ်တွေကနောက်ပိုင်း work from home နဲ့လုပ်တယ်ကွန်ပျူတာသမားတွေအပြင်းတိတ်မထွက်တော့အိမ်ထဲမှာပဲ PPC ရဲ့အဲ့လိုမျိုးတွေလေ holiday ဆိုတဲ့သူများရဲ့ဟိုအရင်ကလူငယ်တွေက holiday ဆိုအပြင်းတော့အခုလူငယ်ကအိမ်ထဲမှာ PPC ရအများကြီးနော်အဲ့တော့
ဗီတာမင် D ကိုကြိုဖြည့်တာဘာလို့ဆိုတော့ high potassium ရတယ်တပတ် PTH နဲ့ဝါတော့ obviously နည်းနည်းကြာရင်တော့ကိုကလည်း PTH တွေ calcium နဲ့ sit ဖို့အများတော့အဲ့ကြောင့်တော့တွေ့မှာပေါ့ဒါမှမဟုတ်တာပါရာသိုက်ဂလန်ကနည်းနည်း compensate ပြန်လုပ်တာအောင်ကြာရင်နော်ဆက်စားခြင်းမှာနေပါနိုင်တယ် high potassium နောက်တစ်ခုကကြတော့ဒါကတော့ UK ရဲ့ night guideline ပေါ့အဲ့တော့ရှင်းတယ်ဗာလဲသုံးခုပဲရှင်းတယ်ခုန paradigm လုံးမလား anti thyroid လုံး medication လုံးမလား surgery လုံးမလားနော်ဘယ်အချိန်မှာဗာလုံးမလဲပေါ့အဲ့တော့အရေးကြီးတာခုန anti thyroid ဟာကိုရွေးမှာစဉ်12လသူ16လ block and reference ကျွန်တော်6လလောက်နဲ့ပြီးပြသွားနိုင်တယ်ဒါပေမဲ့ no အခုခင်မှာဘယ်သူမှသိ recommend မလုပ်တော့ဘူးနော်အဲ့လောက်ပြီးပြီနော်ပြီးလို့ရှိရင်ဘရလက်ဖြစ်တယ်ဒါမှမဟုတ်မထိရောက်ဘူးသက်ပြီးရော control မဖြစ်ဘူး hyperthyroid ပဲဖြစ်နေသေးရဲ့ antibody ရေးလည်းမကြပါဘူးဆိုတော့ကျွန်တော်တို့ကခုနကပြောသလိုတခြား option သာရှိတော့ surgery လား radiotherapy လားနောက်တူတဲ့ option ကိုအခုခေတ်မှာဘယ်သူမှမရဘူးကျွန်တော်တို့က titrate လောက်တာကြတော့အဲဟုတ်တခြားတစ်စီစီလို့ casein နဲ့ပြီးတော့ T3 မထည့်ဘူးလို့လို့မရဘူးเนาะ grace ကကျွန်တော်တို့ရှေ့ဆုံးမှာပြောခဲ့သလိုပဲ T3 ပါတတ်တယ်အဲ့တော့ T3 ကိုမေ့ထားလို့မရဘူး T4 or T3 or DSH ကောနော်ပြီးလို့ရှိရင်ဆက်ဆက်ချင်းအခေါက်မှာ DSH ကယုံစားလို့မရဘူး DSH က stay suppress ဖြစ်နေတိုင်းနဲ့အဲ့တော့ဟိုဆက်ဆက်ချင်းအခေါက်တွေမှာဆော့ဆော့စီစီတိုင်းနဲ့အခေါက်ပထမဦးဆုံးအခေါက်မှာပေါ့အဓိက D3 D4 အဓိကထားပြီးတော့ antibody ကိုတိုင်းဖို့ recommend ဖြစ်တယ် recommend လုပ်တယ်အထူးသဖြင့်နောက်ပိုင်းတွေမှာနောက်ပိုင်းတွေဆိုတဲ့သဘောကငါတို့ဆေးကိုချော့ချတော့မလားဆေးကိုဖြတ်ချတော့မလားနော်ဆေးကိုဖြတ်တော့မယ်ဆိုရင်အထူးသဖြင့် antibody ကိုကြည့်ရ antibody ကလည်း negative ဖြစ်သွားပြီ antibody ပဲဖြစ်သွားပြီဆိုရင် recurrent ဖြစ်ဖို့နေတယ်ဆေးကိုဖြတ်ဖို့နော်တချို့ကကြတော့လေ relapse ဖြစ်တယ်အဲ့ antibody ကြီးက relapse ဖြစ်တယ်ဒါမှမဟုတ်ရင်အဲ့ antibody ကြီးကရှိနေတော့မယ်ဆိုရင်တချို့ကဘာလုပ်လဲဆိုတော့ခွဲလည်းမခွဲခြင်း radiation လည်းမပေးခြင်းဆိုဘာလုပ်လဲဆိုတော့ကျွန်တော်ရှေ့ရတယ်ပြောပြပါနော် 5 mg လို့ 10 mg လို့ dose PC ကိုလေးကိုတစ်သက်လုံးပေးထားမျိုးရှိတယ်နော်ဟုတ်ကဲ့နော်အဲ့တော့ every 6 weeks ကို no ဟို stable TSH stable ဖြစ်တဲ့အထိလို့ပေးရင်တော့ every 3 months ပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော်တို့က12 to 18 months ပဲဝင်လာပြီဆိုရင်တော့ stay ကအဲ့ချိန်လောက်ဆိုတော့ရှော့နေလောက်ပြီလေအဲ့ချိန်လောက်ဆိုတော့ရှော့နေလောက်ပြီဒါပေမဲ့ဖြတ်တော့မလားဆိုတာစဉ်းစားရင်အဲ့ဒီ antibody အရေးကြီးရယ် antibody ရှိခဲ့တာ tau criteria ကြီးဘယ်လောက်ရှိခဲ့လဲအဲ့ဒါအရေးကြီးရယ်နော်အဓိကတော့ antibody level အရေးကြီးရယ်နော် radioactive iodine ရွေးတယ်ဆိုရင်ဒီဟာရဲ့ကျွန်တော်တို့ရှေ့မှာပြောပြီးပြီဒါလည်းအမှန်တိုက်တော်လည်းမထူပါဘူးနော် every since we go facets member လို့ပြီးလို့ရှိရင်ခုနကမရဘူး stay hyper ဆိုရင်ကျွန်တော်တို့ကထပ် video video တွေမလုပ်ဘူးတခြားမှတ်သက်ပဲနော် medication ပေါ့ hypothyroid ဆိုရင်နော် hypothyroid ဆိုရင် hypothyroid ကဝင်ွားနိုင်တာဟုတ်ဝင်ွားနိုင်တာမဟုတ်ဝင်ဖို့ကမျက်တည်ကြာလာနေမြတ် inevitable ဖြစ်ဖို့အရင်များနော် hypothyroid ဆိုရင်အဲအကြောင်းမလို့ကျွန်တော်တို့ကဟိုဟာလုံးနေရမှာဗာလေ D3 D4 DSH ကိုဆက်နေပေါ့နော် even you thyroid ဆိုတော့မှနောက်ခုနကပြောသလိုနှစ်တည်ကြာတိုင်းနဲ့မြဒီ hypothyroid ဝင်ဖို့5% 5%အနည်းငယ်ရှိနေတယ်เนาะအဲ့တော့ဟိုအရလုံးနေတင်တယ်တင်နေတယ် even normal ဆိုတော့ every 6 months เนาะဆင်းနေတယ်ဒါဆိုကျွန်တော်တို့သက်မဆက်တော့ရင်ဝင်သွားတဲ့အချိန်မှာမသိပဲမဆက်ဒီမာကြီးနဲ့ရောက်လာမှာ mortality rate ကအရင်တက်သွားဒါရဲ့အားလုံးကဒါရဲ့ကျွန်တော်တို့ GP မှာအကုန်လုံးလို့ရเนาะဟုတ်တယ် GP မှာ titrate လုပ်ဖို့ခက်တာက secondary hypothyroid လို့ဟာမျိုးတွေပေါ့နော် secondary ဆိုတော့ TSH နဲ့လည်း adjust လုပ်လို့မရ surgery ရတော့မှတော့အရင်ရှင်းတယ် surgery relapse လည်းဖြစ်เสียအကြောင်းမရှိဘာလို့ဆိုအခုက total thyroidectomy အဲဒီမှာ total thyroidectomy နော်အဲ့တော့ချိန်သေး5ရက်လောက်ခွဲပြီးပြီဆိုတော့ဘုံဆို levothyroxine ပေးအဲခုနကပြောသလို weight based လုပ်မလားဟို fine tune လုပ်ထားတဲ့ calculator နဲ့တွက်မလားဗောနော် anyway လုပ်ပြီးပြီဆိုရင်ဒီလိုဒီလို type
ပြီးရင်တန်းကြီးရလေနော်အဲ့ဒီနှစ်လ6လတန်းကြီးရလေအဲ့ဒါရရလေအမှန်တော့အကြီးရောကြီးရအဲ့တော့မှကျွန်တော်တကယ်ဖိတ်ကူးလို့ရမှာဟုတ်အမှန်တော့ဒီအတိုင်းပဲလုံးဝမယ်လို့ရလို့ပဲသိတော့မဟုတ်ဘူးနော်ကိုကသူကိုဖိတ်ကန်းကိုလာနိုင်တဲ့အချိန်လေးရှိရပဲထားပါတော့ခုမှနှစ်လမှာတစ်ခါဆက်တယ်သုံးလမှာတစ်ခါဆက်တယ်ကျွန်တော်လည်းအရင်ကက်လွန်နေပါတော့ဒါမှမဟုတ်နှစ်လမှာနှစ်လပွဲမှာတစ်ခါဆက်တယ်ဆိုရင်ကက်လွန်နေပါဒါမှမဟုတ်ရင်လည်းပြောတာအဲ့လောက်ကြီး guideline တွေကိုအရင်ရောက်တယ် like ဆီအောင်မလို့ဆိုတဲ့သဘောကစိတ်ကြမယ်လို့ recommend လုပ်ထားတာမဆက်ဘူးกว่าလို့တော့မလုပ်နိုင်ပါဘူးဒါပေမဲ့နှစ်လမှာလုပ်တယ်ဒါပေမဲ့ patient 6လမှာမလုပ်နိုင်ဘူး9လမှာလုပ်မယ်ဆိုတော့ it's fine ဟုတ်တယ်မလား17လမှာလုပ်မယ်ဆိုတော့ it's totally fine နော်အဲ့ဒါဆိုဒါတွေက research လုပ်တယ်ဆိုတာဘယ်တော့မှပြည့်ပြည့်စုံတဲ့ data ဆိုတာမရှိဘူးကျွန်တော်တို့ဒီလတိုင်းစစ်ထားရတာအပတ်တိုင်းစစ်ထားရတာအဲ့ဒီ data ရအားလုံးကောက်ထားရတယ်မဟုတ်ဘူးတနင်္ဂနွေနဲ့တနင်္ဂနွေအဆင်ပြေတဲ့ capacity အဆင်ပြေတဲ့ data တွေပဲသူတို့က guideline recommend လုပ်ထားတာအင်္ဂလန်က2လ6လ12လမှမှအဆင်ပြေတယ်အဲ့ဒါအရင်ကြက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 ်ဆင်ရင်လည်းဟိုမဆက်နိုင်တော့ဘူးဆင်ရင်လည်းတော့ပဲ recommend လုပ်မှာသဘောပဲပြောတာပေါ့နော်အရင် strongly ဒါကိုပဲ evidence ရှိရဆိုတော့ခက်ခဲတဲ့ဒါကိုပဲသူတို့ recommend လုပ်တော့ပေါ့ဒါမှ anyway ကျွန်တော်ပြောတဲ့သဘောပေါ့နော် guideline က not always the best ပြီးရင်ပြီးရှင်အော်ဘီအရေးကြီးတာကအသေးအရေးကြီးတာကမခွဲခင်ဗီတာမင် D ကဲစီအဲဗီတာမင် D ရောအနည်းဆုံးတိုးပေးထားတဲ့ ਨੇ ဗီတာမင် D ဖောက်ထားတာလို့နော်ပြီးလို့ရှင်ကဲစီယန်ဒီဗီတာမင် D ရေ PTH D စစ်တောင်မျိုးတွေလှုပ်ရင်တော့ကောင်းတာပေါ့နော် UK မှာကအဲ့ဒါ routinely မလုပ်ခိုင်းဘူးကျွန်တော်တော့အံ့ဩတယ်အားလုံးမလုပ်ခိုင်းတာ ਨੇ extra နော်ယူရိုပီယန်ခိုင်တန်းတော့ခိုင်တယ်နော်ဘာသာတူတဲတာရတဲ့တမိကကာတာရကိုထိဖို့ပြန်နောက်တစ်ခုကကြတော့သေးတော့နေရင်နဲ့ဘာထိနိုင်လဲကာဘီမဇောနဲ့ PTU တောက်နေရင်နဲ့အဲ့တော့အဓိကကြောက်တာအဓိကကြောက်တဲ့နာပြုတ်အံ့နိုင်ဘာတွေရတော့ထားလိုက်တော့လီဗာထိနိုင်တဲ့ကိစ္စရဲ့ဟို A+ တဲ့အနီးမြားလေ bone marrow suppression ဖြစ်တယ်ရှစ်ထိတ်ဆုံးအထိကကြောင့် neutral fail neutral fail ကြီးကြောင်းသိလို့ရတာပေါ့နော်အဲ့တော့ပုံမှန် TBC ကိုပုံမှန်စစ်တာတို့ full blood ကပုံမှန် monitor လုပ်တာတို့ liver function ကိုပုံမှန် monitor လုပ်တာတို့သူတို့လုံးဝ recommend မလုပ် but symptom ရှိရင်တော့လုပ်ငါကြောင်းတက်စီဖြစ်လာပြီ phase 2ကြီးဖြစ်လာအဲ့ဒါမျိုးစနာလုပ်နော်ဒီလောက်ရှင်းပါဦး neutral fail လဲလို့ပဲဟုတ်သောအဲ့ခါရေးပြီးလဲလို့ရှင်နည်းနည်းတော့ကြာပါ WCC ကပြီးရင် Neutrophil ကြာပါရပေါ့ပြီးရင်တချို့ဒီ African American တွေဆိုတချို့ကအစရ Neutrophil ကနှစ်မရှိဘူးနှစ်မရှိဘဲ1.5လောက်မှရှိဘူးအဲ့တော့ဓာကြီးရဆက်ပြီးတော့လောက်ဝကံရခက်တယ်ဟာဖျက်ပဲဖျက်လိုက်ရမှာလားပေါ့နော်ဟုတ်တယ်မလားမဖျက်လို့တခုဖြစ်ရင်လည်းကိုယ့်အဖြစ်ဖြစ်နေမှာပေးချင်အောင်လည်းရှင်းရခက်သေးရဲ့အဲ့တော့အကျိုးလည်းမရှိဘူးတို့ဒီ research တွေအဲ့တော့မဖြစ်နဲ့ same science နဲ့ရှိရဲ့ joint test တွေပေးစီပါဖြစ်လာ base 2တွေပါဖြစ်လာအစေရုံပဲเนาะတကယ်ဆိုရင်ဖြတ်လိုက်ရုံပဲเนาะပြီးရင်ဒီဘက်မှာလည်းအလိုပဲ facet ulcer တွေဖြစ်လာပြီးဖြားလာပြီး sore throat တွေဖြစ်လာပြီး neuro fail ကလည်းတကယ်ကြီးကြရတယ်ဆိုရင်ဖြတ်လိုက်ရုံရှင်းတယ်အဲ့တော့အတိအကျ recommendation တော့မရှိဘူးဆိုတော့နှစ် 0.5 အောက်ကျသွားရင်အချင်းတွေဖြတ်တော့ 0.5 to 1 science နဲ့ရှိရဆိုတော့ဖြတ်ရမှာပဲ science နဲ့ကခုနလိုခါကြီးတကယ်ရှိရမှာနော် fever တို့ sore throat တို့ mouth ulcer 1 to 1.5 လောက်ဆင်းတို့ကနည်းနည်း monitor လုပ်ပြီးတော့မဖြတ်ပဲထားလို့ရတယ်နော် science center မရှိဘူးသူနော် 1.5 ထက်ဆင်း easy ပဲစက်ပေးရုံနော်အဲ့တော့အဲ့ဒါကဒီတချို့ data တခုရဲ့ guideline တခုပေါ့အဲ့တော့တခုနဲ့တခုတော့မတူတချို့တွေကကြတော့နည်းနည်းလေးဖြတ်ကြည့်လိုက်အဲ့လိုမျိုး monitor ကြီးလုပ်နေလဲအဲ့လိုမျိုးကြီးလည်းရှိရဲ့အဲ့လိုမျိုးနေရာဒေသတခုနဲ့တခုမတူဘူးနော်ပြီးလို့ရှိရင်တကယ်ကို agranulocytosis ဖြစ်တဲ့တကယ်ကို0.5အောက်ကျတယ်ဒါမှမဟုတ်ရှိရင် 0.5 to 1 sign စတဲ့နေရာလည်းတကယ်ရှိတယ်ဆိုတော့အမှန်တော့ time trial နဲ့ကျွန်တော် time trial နော် time trial နဲ့တခြားဟာပဲလုပ်လိုက်တော့ဒါဟာဆို radio iodine ဖြစ်ဖြစ် surgery ဖြစ်ဖြစ်โอเคอ่ะเซนเราโอ
ဒီနေ့ဒီလောက်ပဲနော် grace ပြီးသွားပြီဆင်နောက်ပိုင်းရက်တိမှာကျွန်တော်တို့ thyroid storm နဲ့ဖြစ်ဖြစ် subclinical ပဲဖြစ်ဖြစ် hypothyroid ပဲဖြစ်ဖြစ်ဆက်သွားတယ်ပေါ့ကျောင်းပြောင်းလိုက်ပြန်တယ်ဒီနေ့ဓာတ်တက်တဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ပြောင်းလဲတာဒီတစ်ပတ်ပဲနော်